ရန်ကုန်တိုင်းမြောက်ကလပါမြို့နယ်မှာရှိတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေဟာစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးစစ်မှုထမ်းစီရင်စင့်ခေါ်ကောက်ခံမှုတွေကိုဇူလိုင်လဆန်းပိုင်းကနေစပြီးတော့ပြန်လည်စတင်နေတယ်လို့မြို့ခံတွေကပြောပါရယ်။ဒါဟာဒုတိယကြိမ်ကောက်ခံတာဖြစ်ပြီးတော့ရက်ွက်တည်တဲ့လိုက်စရာမှာအရွက်ဝိတ်ရဲတွေပါပါပြီးဧည့်စင်လဲတော်တော်ဆက်နေတယ်လို့မြို့ခံတို့ကပြောပါရယ်။မြောက်ကလပါမြို့နယ်ကိုရက်ွက်19ခုမြို့သစ်2ခုနဲ့ဖွဲ့စည်ထားပြီး2024မတ်လကမြို့နယ်ပြည်သူ့ကာကွယ်ရေးတပ်တွေရဲ့သတိပေးမှုတွေအပြီးမှာမြို့နယ်တွေမှာရှိတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေနှုတ်ထွက်သွားကြတာကြောင့်စင့်ခေါ်ရေးလုပ်ငန်းတွေကိုဆက်မလုပ်တဲ့ရက်ွက်တွေလည်းရှိခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီဘက်ကအုပ်ချုပ်ရေးမှုနေရာတွေကိုအစားထိုးခဲ့ပြီးစစ်မှုထမ်းစင့်ခေါ်ရေးလုပ်ငန်းကိုစတင်ဖို့အခုခါမှာတော့လူဦးရေစီးရင်တွေကိုပြန်လည်စုဆောင်းနေတယ်လို့ရက်ွက်နေပြည်သူတွေကပြောပါရရှင်။